Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာကျွန်တော်ဘာကိုဆက်ပြီးတော့မှရေးကြမလဲဆိုရင်ကျွန်တော်တို့ရဲ့ဟိုမှာကျွန်တော်တို့ဟိုတနေ့ကကျွန်တော်ဒီမှာ server လေးကိုအရင် run လုပ်မယ် okay ဆိုတော့ en dev cool အဲ့ဒါဒီမှာရပြီကျွန်တော်တို့ရဲ့ server run ပြီးပြီ local host 3000အဲ့ဆို build time မှာ request လုပ်လိုက်ပြီ cool အဲ့ဒါဒီမှာရပြီကျွန်တော်ဒီမှာဟိုမှာတကယ်လို့ဒါကျွန်တော်ဒီ read more နေလိုက်ကျွန်တော်ဒီ detail page ကိုရောက်သွားချင်တာ okay အဲ့တော့ကျွန်တော်အရင်ဆုံးဗာလေးလုပ်ဖို့လုပ်မလဲဆိုကျွန်တော်ရဲ့ detail page လေးကိုရေးဖို့လုပ်မယ်ပေါ့ cool အဲ့ဆိုဒီမှာချက်ကြည့်ကြအောင်ဟိုမှာကျွန်တော်ဒီမှာဟိုတနေ့ကပြောခဲ့တယ်ကျွန်တော်ရဲ့ dynamic detail ကိုလုပ်ခဲ့ပြီအဲ့တော့ဒီမှာ slash နံပါတ်ဘာညာဆိုရင် detail slash ဘာညာဆိုရင်ကျွန်တော်တို့ဒီအဲ့ detail page လေးကိုရောက်ရမှာ okay အဲ့ဆိုဒီမှာဒီကောင်အတွက်ကိုကျွန်တော်တို့ကဒီမှာနည်းနည်း UI လေးရေးလိုက်မယ်ဘာလို့ဆိုကျွန်တော်ဒီမှာ title နဲ့ခေါ်နေကိုမြင်အောင်ပေါ့ title နဲ့ description နဲ့ cool အဲ့ဆိုဒီမှာချက်ကြည့်ကြအောင်အဲ့ဆိုရင်ကျွန်တော်တို့ဘာဆက်ရေးကြမလဲဆိုရင်ဒီမှာ styles ထဲမှာကျွန်တော်ဘာလုပ်လိုက်မလဲဆို new file in detail.module.css cool အဲ့ဒါဒီကောင်นี้ပြောရမယ်ဆိုကျွန်တော်ရဲ့ detail style ပဲအဲ့ဒါကျွန်တော်ဒီမှာနည်းနည်းrequest ရေးလိုက်မယ် main section လာလိုက်မယ် main section ပေါ့ပြီးရင်ဒီထဲမှာကျွန်တော်တို့ဘာရှိမလဲဆို h1 okay ဒါကျွန်တော်တို့ရဲ့ heading okay အဲ့ဒါဒီထဲမှာပြီးကြတော့ဘာလာမလဲဆိုရင် paragraph ဆိုပြီးလာလိုက်မယ် okay paragraph အဲ့ဆိုရင်ကျွန်တော်တို့ရဲ့ react ဆိုပြီးပြောင်းထားလိုက် lorem of 10အဲ့ဒါမှာရပြီကျွန်တော်ဒီမှာစာမြင်နေရပြီ lorem 100ရပြီအဲ့ဒါကျွန်တော်ဒီမှာနည်းနည်း style လေးတွေလုပ်ဖို့လိုမယ်အဲ့ပါလဲဆို class name of detail container okay ရပြီအဲ့ဒါကျွန်တော်ဒီကောင်ကို import styles from stylesထဲက detail.module.css cool အဲ့ဒီမှာကျွန်တော်တို့ပြောမယ်ဆိုဒီ style တွေကဒီ data.module.css cool import လုပ်လိုက်ပြီးအဲ့ဒါကျွန်တော်နည်းနည်းလေးstyle လေးတွေလုပ်လိုက်မယ် container အဲ့မှာကျွန်တော်က full screen မှာဆိုရင် width of 70% ပြီးရင် margin inline of auto okay auto အဲ့ဒါကျွန်တော်တို့ပြောရမယ်ဆိုရင်ဒီမှာ container မဟုတ်ဘူး styles.container okay cool အဲ့ဒါဒီမှာကျွန်တော်တို့ဒါမျိုးလေးဖြစ်လိမ့်မယ်ပေါ့ပြီးကြရင်ကျွန်တော်တို့ဒီထဲမှာဆိုရင် padding of random အဲ့ဒါဒါမျိုးလေးဖြစ်သွားပြီ okay အဲ့ဆိုရင်ရပြီအဲ့ဆိုကျွန်တော်ဒီမှာဒီမှာ NextJS မှာတခုရှိရကျွန်တော်ဒီလိုလေးတောင်းလို့ရတယ်နော် dot container တွေက h1 ဆိုပြီးကျွန်တော်ဒီလိုလေးတောင်းလို့ရတယ်ဘာလို့ဆိုဒါစီလဲပြောမယ်ဆိုကျွန်တော်ဒီ specific ပြောထားတာပဲ color coral အဲ့ဒါပါကြည့်လိုက်ကျွန်တော် ready အဲ့ဒါမျိုးလေးပဲ okay ရပြီအဲ့ဆိုရင်ဘာလဲဆက်လုပ်ကြမလဲဆိုတော့ကျွန်တော်တို့နည်းနည်းလေး response လေးရေးလာမယ် okay media ပြီးကြရဲ့ max width 600 pixel မှာဆိုရင်ကျွန်တော်တို့ container တွေ100% ဖြစ်လိုက်မယ် okay cool အဲ့ဆိုဒီမှာကျွန်တော်တို့ဟာဒီနည်းနည်း screen သေးသွားတဲ့အခါမှာဆိုရင်အပြည့်ယူသွားမှာပေါ့ဒါပါပဲ okay ရပြီအဲ့ဆိုဒီမှာဘာရင်မှတော့ style တော့မရေးတော့ဘူးcool အဲ့ဒီမှာချက်ကြည့်ကြည့်အောင်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်တစ်ချက်လောက်အဲ့တော့ဗာလဲဆိုအခုကျွန်တော်တို့ရဲ့ရင်းနှီးအထိကျွန်တော်တို့ဒီမှာဒီရဲ့ home page မှာဆိုရင်ကျွန်တော်ဒီ read mount နှိပ်လိုက်ရင်အဲ့ detail ကောင်လေးကိုပို့ချင်တာ okay အဲ့အတွက်ကြောင့်ကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲဆိုရင်ဥပမာဆိုပါတော့ကျွန်တော်တို့ဒီရဲ့ component တွေက cat ထဲမှာ okay အဲ့ဒါဒီမှာကျွန်တော်တို့ဒီ cat တစ်ခုကိုနှိပ်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီအဲ့ရဲ့ဘယ်လိုပြောရမလဲ detail ကိုရောက်သွားမှာဒီ read mode မှာအဲ့ဒါကျွန်တော်တို့ဘာကိုသုံးရလဲဆို NextJS ရဲ့ router ကိုသုံးပြီးတော့မှလုပ်လို့ရတယ်အဲ့ဒါဗာလဲဆိုတော့ import use router from okay ROU ဒီ use router ဒီကျွန်တော်ဒီရဲ့ from next/router ဒါဒီကြောင်းကျွန်တော်ပြောမယ်ဆို share routing တွေမှာကျွန်တော်ပြောခဲ့ပြီလား cool အဲ့ဒါဒီမှာကျွန်တော်ယင်းနေ့ကအကျွေးချက်နေရလေးကျွန်တော်လည်းပြောနေနေမေ့သွားအဲ့ပါလဲဆိုကျွန်တော်ဒီမှာ cache component လေးက data ထည့်ပေးအောင် data equal item okay အဲ့ဒါကျွန်တော် data ထည့်လိုက်တာပဲဘာမှတော့တူတူမဟုတ်ဘူးအဲ့ဒါကျွန်တော်ဒီ cache ထဲမှာ props ဒါတွေကပြောမယ်ဆို react နဲ့အတူတူပဲ okay အဲ့ဒါဒီမှာ data ပေါ့အဲ့ဒါကျွန်တော်ကဘယ်လိုလုပ်လို့ရလဲဆိုရင် data.title title အဲ့ဒါမှာကျွန်တော်တို့ဟာဒီကျွန်တော်တို့ dynamic data ဖြစ်သွားမယ်ပေါ့ကျွန်တော်တို့ backend ကယူထားတယ် okay အပြင်ပါလာမယ်ဆို data.description pt i1
description အဲ့ဒါမှာကျွန်တော်တို့ကနည်းနည်းလေး dynamic ဖြစ်သွားပြီ okay cool stuff အဲ့ဒါကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုရင် constant router equal use router အဲ့ဒါကျွန်တော်တို့ကပြောမယ်ကျွန်တော်တို့ကောင် push လုပ်ဖို့အတွက်သုံးလို့ရပြီအဲ့ဒါကျွန်တော်ကဘယ်လိုလာမလဲဆိုတော့ on click ဒီကောင်နှိပ်လိုက်တဲ့အချိန်ကျရင်အဲ့လိုဘယ်လိုသွားမလဲဆိုရင် router.push okay push ဆိုတာဘယ်လိုတွန်းလိုက်မလဲပေါ့ပြီးရင်ကျွန်တော်တို့ detail okay /something id okay အဲ့ဒီမှာကျွန်တော်ကဒီ id ဘယ်လောက်ကိုနှိပ်ရင်သူဒီဘယ်လောက်ကိုရောက်အဲ့ဒါဆိုကျွန်တော်တို့ဒီတိုင်းလေးဖြစ်မယ်ပေါ့အဲ့ဒါဆို cool ဒီမှာဆိုရင်တစ်ချက်လောက်စပြီးတော့မှ data ကိုဘယ်လို fetch လုပ်မလဲဆိုတာတစ်ချက်ကြည့်ကြရအောင် okay အဲ့ဒါဒီမှာတဲ့ကျွန်တော်ရဲ့detail.js မှာ okay ဒီကောင်လေးလည်းပြောရမယ်ဆိုရင်ကျွန်တော်တို့အရှေ့ home page မှာတော့လောက်ခဲ့သလို get static props ကိုသုံးရမှာပဲဘာလို့ဆိုကျွန်တော်တို့ကကြိုပြီး build ထားမှာဟုတ်အဲ့ဒါဘယ်လိုလုပ်လို့ရလဲဆိုရင်တူလည်းအတူတူပဲ export constant okay const constant ပြီးရင်တူဒီ get static props okay အဲ့ဒါဒီမှာကျွန်တော်တို့ဒီလိုလေးဖြစ်လိမ့်မယ်တူဒီ asynchronous function ဖြစ်လိမ့်မယ် okay အဲ့ဒါဆိုရင်ပြီးကြတော့ဘာလာအောင်မလဲဆိုတော့ကျွန်တော်တို့ဒီမှာ return ပြန်ပေးရမယ် something bucket data ရှိမှာပေါ့ okay props ပြီးရင်မှာပေါ့တခုခု return ပြန်ပေးမယ် okay ဒီ props တွေမှာအဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်refresh လေးလုပ်ကြည့်လိုက်အဲ့ဒါဒီမှာကျွန်တော်တို့ကဘာဖြစ်သွားမလဲဆိုတော့ error တက်တယ် okay ဒီမှာတဲ့ get static paths require ရတယ် okay ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ home page detail ဒီ dynamic page ဟုတ်တယ်နော်အဲ့တော့တဲ့ NextJS ကပြောမယ်ဆိုဒီရဲ့ဥပမာကျွန်တော်တို့ဒီ detail/subnet တင်ပါကောက်အခုကျွန်တော်ဒီမှာ subnet ကိုလောက်တာသူကနံပါတ်တွေကအများကြီးဖြစ်ချင်တာဖြစ်နိုင်တယ်ဗျာအဲ့ဒါတွေကိုပြောရမယ်ဆို NextJS ကနေကျွန်တော်တို့က build time မှာ render လုပ်ဖို့ဆိုရင်သူဒီကြိုသိဖို့လုပ်တယ်ဘာလို့ဆိုကျွန်တော်တို့က get static props ကိုသုံးနေလို့သူဒီပြောရမယ်ဆို build လုပ်တဲ့အချိန်မှာ data ယူပြီး HTML တွေကို generate လုပ်ရမှာအခုဒီတိုင်းဆိုရင်သူဒီပြောမယ်ဆိုဒီ dynamic page တွေမှာဆိုရင်ဘယ်နှ page အထိကိုကြိုပြီးတော့မှသူကလောက်ထားမလဲမသိဘူးပေါ့အဲ့အတွက်ကိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတော့ဒီမှာသူ့ရဲ့ special method လေးရှိရဲအဲ့ဒါဘာလဲဆို export constant okay constant get static path okay အဲ့ဒါဆိုကျွန်တော်တို့ကဘယ်လိုဖြစ်သွားမလဲဆိုဒီကောင်ကြီးပြောရမယ်ဆိုရင်ဒီလိုပဲ function ပဲဖြစ်လိုက်မယ် okay အဲ့ဒါဒီလား function ပဲဖြစ်လိုက်မယ်သူဒီလဲ asynchronous function ပဲ okay အဲ့ဒီမှာဒီကောင်လေးကိုထည့်ပြီးတဲ့အခါမှာကြည့်လိုက် error တွေနောက်တစ်မျိုးဖြစ်သွားပြီ in value မှာ expected paths okay paths တွေကိုပြောချင်တာသူက return ပြန်ပေးရမှာပါတယ်လဲဆို paths တွေကို return ပြန်ပေးရမယ်တဲ့အဲ့ paths တွေဒီဘာလုပ်ဖို့လဲဆိုသူကနေကြိုပြီးတော့မှ render လုပ်ထားဖို့အဲ့ဘာလဲဆိုတော့ paths ဆိုတဲ့ကောင်လေးပြီးကြရင်သူဒီပြောမယ်ဆို object လေးဖြစ်လိမ့်မယ် okay အဲ့ဆိုဒီထဲမှာကျွန်တော်တို့ကဘာလာမလဲဆိုတော့ sorry paths တွေဒီသူဒီ list လေးတစ်ခုဖြစ်လိမ့်မယ်ဒီထဲမှာဘာလာမလဲဆိုရင်ကျွန်တော်တို့ကြိုပြီး build ထားရမယ့် page ရဲ့ ID တွေ okay အဲ့ဆိုဒီမှာ params ဆိုတဲ့ကောင်လေးနာမည် params ပြီးရင်ကျွန်တော်တို့မှာ1 okay cool အဲ့မှာချက်ကြည့်ကြအောင် params ဆိုပြီးတော့မှ sorry ကျွန်တော်က id equal 1အဲ့ဒီမှာကြည့်လိုက်ကျွန်တော်တို့ဟာဒီpets sorry ဒီ list ဒီထဲမှာဒီတော့ object လေးဖြာမှာ okay cool အဲ့ဆိုဒီမှာ refresh လေးလုပ်ကြည့်လိုက်အဲ့ဆိုကျွန်တော်တို့ဒီဘာဖြစ်သွားမလဲဆိုရင်ကျွန်တော်တို့ဒီမှာနောက်ထပ် error တစ်ခုကြံတယ်အဲ့ဘာလဲဆို fallback တဲ့ okay ပြောချင်တာသူဒီအဲ့ရဲ့ render လုပ်ထားတဲ့ page မဟုတ်တာကို request လုပ်လိုက်ရင်သူကဘာကိုလုပ်ပေးရမလဲအဲ့ဆိုဒီတိုင်းလေးပဲထားလိုက် okay ဒီကအခုလောလောဆယ်တော့ fallback equal false လို့ပေးထားလိုက် control s အဲ့ဒါမှကြည့်လိုက်ကျွန်တော်တို့ကောင်းပြီ okay အဲ့ဆိုဒီမှာတစ်ချက်ကြည့်ပြီးကြတော့ id string ဖြစ်ရမယ်အဲ့ဒါဒီမှာ rules တွေရမ်းများနေ cool အဲ့ဒါမှကြည့်လိုက်ကျွန်တော်တို့ဒီမှာ detail localhost တော့ /detail/1 okay အဲ့ဒါမှလုပ်တဲ့အခါမှာကျွန်တော်တို့ဘယ်ကိုရောက်သွားမလဲဆိုကြည့်လိုက်ကျွန်တော်တို့ရဲ့ detail page ကိုရောက်သွားတယ် okay အဲ့ဒီမှာနည်းနည်းရှုပ်သွားလားမသိဘူးတစ်ချက်ကြည့် okay အဲ့တော့တဲ့ဒီ get static path ဆိုပြီးပေးလိုက်ခြင်းนี้ကျွန်တော်က NextJS ကိုကြို render လုပ်ထားရမယ် dynamic paths တွေကိုပြောထားလိုက်တာအဲ့ဒီမှာကြည့်လိုက်ကျွန်တော်တို့ကဒီမှာ1ကိုအခုဒါအသေးထည့်တာနော်1ကိုကြို render လုပ်ပေးပါလို့ကျွန်တော်တို့ကပြောလိုက်တာအဲ့ဒီမှာသူဒီ1ကိုသွားတဲ့အခါမှာဒီတိုင်း access လုပ်လို့ရတယ်ပေါ့ဥပမာကျွန်တော်အခုလိုမျိုးဒီ random ဟာထည့်လိုက်မယ်ဆိုသူဒီ 4 ကို4ပြလိုက်မယ်ဘာလို့ဆိုသူ့ရဲ့ NextJS မှာကြို render လုပ်ထားတာမရှိဘူးအဲ့ကြောင့်ဒီမှာ fallback equal false လို့ပြောထားခြင်းนี้4ပဲပြပေးပါလို့ပြောထားအဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်ပေးရမလဲဆိုရင် detail/1 ဆိုပြီးအသေးထားမဲ့အစားဖြစ်နိုင်ခြေရှိတဲ့ ID တွေအကုန်လုံးကိုဒီ paths ဆိုတဲ့ဒီ list လေးထဲမှာထည့်ပေးရမယ် okay အဲ့တော့ကိုဘယ်လိုလုပ်လို့ရလဲဆိုရင်ဥပမာကျွန်တော်တို့ရဲ့ချက်ကြည့်ကြအောင်ဥပမာ constant နဲ့ okay ဒီထဲမှာ constant ဆိုပြီးရှိလိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုဥပမာ response ကျွန်တော်တို့ normally
ဘယ်လိုပြောမလဲ data fetch လုပ်တယ်လို့ပဲအဲ့ဒါဒီထဲမှာပါလာမယ်ဆို await fetch okay fetch အဲ့ဒါဒီမှာပြီးကြရင်ကျွန်တော်တို့ရဲ့API endpoint ပေါ့ http localhost 133con/post/1 okay အဲ့ဒီမှာကျွန်တော်ရဲ့ဒီ backend strategy ကတည်တဲ့အတိုင်းပဲပါလဲဆိုကျွန်တော်တို့ဒီရဲ့ post မှာဆိုရင် /1 လို့သွားလိုက်ရင်သူဒီပထမဆုံးတစ်ခုကိုခွဲပေးလိုက်မယ် okay ဒီမှာ /2 ဆိုရင်ဒုတိယတစ်ခုကို request လုပ်ပေးလိုက်မယ်အဲ့အတွက်ကိုကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီရဲ့ / ဒီနေရာလေးဒီကျွန်တော်တို့ရဲ့ပြောရမယ်ဆိုcat ရဲ့ item ရဲ့ id လေးကိုထည့်ပေးလိုက်အောင် okay အဲ့ဒါ / ပြီးကျွန်တော်တို့ဗာလာမလဲဆိုဒီနေရာမှာဒီ something ဒီအပေါ်ကဒီ parameter လေးပေါ့ okay ဒီမှာ1လို့ရိုက်လိုက်ရင်ပထမတစ်ခု2လို့ဆိုရင်ဒုတိယတစ်ခုအဲ့ဆိုအကောင့်အတွက်ကိုကျွန်တော်ဘယ်လိုလုပ်ပေးရလဲဆိုရင်ဒီရဲ့ get static props မှာသူဒီ special method လေးရှိရဲအဲ့ဒါဗာလဲဆိုဒီမှာကျွန်တော်ဒီမှာ props သူ့ရဲ့ props တွေကိုတစ်ချက်လေး console လောက်ထုတ်ပြမယ် okay sorry props okay အဲ့ဆိုဒီမှာကျွန်တော် console.log props ဆိုပြီးဒီ get static static part ရဲ့ props ရဲ့အကောင်ကို console လောက်ထုတ်ကြည့်လိုက်အဲ့ဒီမှာဘာရမလဲဆိုရင်ဒီမှာဆက်ကြည့်ကျွန်တော်ရဲ့ terminal မှာrefresh လေးလုပ်လိုက်မမြင်ရသေးဘူး okay refresh လေးလုပ်လိုက်အဲ့ဒီမှာကြည့်လိုက်သူဒီ param ဆိုတဲ့ကောင်လေးပါတယ် okay ဒီမှာကျွန်တော် browser terminal မှာမကြည့်ပဲဒီ run ထားတဲ့ terminal မှာကြည့်ရဘာလို့လဲဆိုသူဒီ server ထဲမှာပဲအလုပ်လုပ်လို့ okay အဲ့ဒီမှာ param ဆိုတဲ့ကောင်လေးအဲ့ဒါကျွန်တော်တို့ကဒီကောင်ကို destructure လုပ်ပေးလိုက်ရင်သူရဲ့ကျွန်တော် request လုပ်လိုက်တဲ့ ID ကိုရနိုင်တယ်ပေါ့အဲ့ဒါဒီမှာ prop အစားကျွန်တော်တို့ကဘယ်လိုလုပ်လိုက်လို့ရလဲဆိုရင် params အဲ့ဒါကျွန်တော်တို့ဒီဘယ်လိုထည့်ပေးလိုက်မယ်လဲဆိုရင် $sign okay params.id params.id cool အဲ့ဆိုဒီမှာဒီကောင်လေးပြောရမယ်ဆိုရင် /1 ဆိုရင်သူဒီပထမဆုံး number 1ကိုယူသွားလိမ့်မယ် okay အဲ့ဒီမှာကျွန်တော်ရဲ့ home page ကိုပြန်သွားလိုက်အဲ့ဒီမှာနှိမ့်အဲ့ဆို get component တွေရဲ့သူတို့ရဲ့သက်ဆိုင်ရာ ID တွေကိုဒီ push မှာကျွန်တော်တို့ထည့်ပေးလိုက်မယ် okay ဒီ push မှာကျွန်တော်အခုလောဆယ်12ဆိုပြီးအသေးထည့်တာခုကျွန်တော်တို့က12ထည့်မှာမဟုတ်ဘူး get component မှာကျွန်တော်တို့ကပြောမယ်ဆိုသူ့ရဲ့ ID ကိုထည့်ပေးလိုက်မှာဒီမှာ $sign data.id okay control s ဆိုချက်ကြည့်ကြည့်ဒီကောင်နှိပ်တဲ့အခါမှာကျွန်တော်1ကိုသွားလိုက်မယ် okay ဒီကောင်နှိပ်တဲ့အခါမှာ2ကိုသွားခဲ့တယ်ဒါပေမဲ့4ဖော်ပြမယ်ဘာလို့ဆိုကျွန်တော်ဒီ static patch မှာကြိုးပြီး render လုပ်ထားမရှိဘူးအဲ့ဒါ cool အဲ့ဒီမှာကျွန်တော် static patch မှာကြိုးပြီး render လုပ်ဖို့အတွက်ဘယ်လိုလုပ်လို့ရမလဲဆိုရင်တဲ့ဥပမာဆိုတော့ကျွန်တော်တို့ဒီမှာ constant ကျွန်တော်အပေါ်အကောင်တွေကိုအပြီးတိုင်အောင်လုပ်လိုက်အောင်မယ် data equal await ပြီး respond.json okay အဲ့ဒီမှာသူရဲ့ json ကို return ပြန်ပေးမှာပေါ့ကျွန်တော်ရဲ့ static patch ရဲ့သဘောအတိုင်းပဲအဲ့တော့ဒီထဲမှာကျွန်တော် data props ထဲမှာဒီ structure လုပ်ပြီးယူလိုက်အဲ့ဒီမှာ data.title data.description okay pure react အဲ့ဆိုဒီမှာကျွန်တော်ဘာလုပ်လို့ရလဲဆို data.description cool အဲ့ဆိုရပြီဒီမှာဆိုကျွန်တော်တို့ကထည့်လိုက်ပြီပဲဒီမှာပထမဆုံးတစ်ခုသွားလိုက်အဲ့ဒီမှာပထမဆုံးရဲ့စာမြင်ရတယ်ပေါ့အဲ့ဆိုဒီမှာတစ်ခုလုပ်ဖို့ကြံတာကျွန်တော်ဒီ get static patch တွေကိုကြိုပြီးတော့မှ render လုပ်ဖာဖို့လိုတယ် okay အဲ့ဆိုရင်တူဒီတဲ့ဘယ်လိုလုပ်မလဲဆိုအပေါ်အကောင်ကိုပဲ copy ယူလိုက် okay ဒါပေမဲ့အဲ့အစားကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုဒီ post တွေအကုန်လုံးကိုယူလိုက်မှာ okay ပြီးရင်သူတို့ရဲ့ data တွေအကုန်လုံးကိုကျွန်တော်တို့ဒီ param ဆိုတဲ့ဒီ format လေးမှာ list လေးပြန်ပြီး return ထည့်ပေးလိုက်အောင်အဲ့တော့ဘယ်လိုလုပ်လို့ရလဲဆို let path okay ဒီသွားရမယ့် paths တွေဒီဘယ်တွေလဲဆိုတော့အဲ့ဆိုဒီမှာကျွန်တော်တို့ဘာလာမလဲဆိုရင် data.map ဒါဆို map function ကိုသုံးလိုက်တာပဲပြီးကျွန်တော်တို့ရဲ့ instant ပေါ့အဲ့ဆို instant ပြီးရင်ဘာလို့သူကဘာ return ပြန်ပေးမလဲဆိုတော့ဆိုပါတော့ object လေးကို return ပြန်ပေးလိုက်မယ်ဒီ object ထဲမှာဘာတွေပါမလဲဆိုတော့ params ပြီးကြရင် id ဒီကျွန်တော်တို့ရဲ့ instant.id ကိုအဲ့ဒီမှာဒါပဲအဲ့ဆိုရင်ကျွန်တော်တို့ဒီ paths လေးဒီဘာတွေရလာမလဲဆိုရင် console.log paths okay ဒီ mat function အကြောင်းကိုအသေးစိတ်သိချင်တယ်ဆိုရင်ကျွန်တော်ဟောပါပေါ့ဒီ javascript ရဲ့အသုံးဝင်တဲ့ array method တွေအကြောင်းဗီဒီယိုလေးလောက်ထားရှယ်အဲ့ဒါလေးချက်ကြည့် okay ကျွန်တော် refresh လုပ်လိုက်မယ်အဲ့ဒါကျွန်တော်တို့ရဲ့ကောင်ကိုတစ်ချက်လောက်ကြည့်ကြည့်အောင် console log မှာဆိုရင် sorry control backtick အဲ့ဒါကြည့်လိုက် unify okay cool something wrong တခုခုမှားသွားလို့အဲ့ဒါတစ်ချက်ကြည့်ကြည့်အောင် okay ဘာလို့လဲဆိုတော့သူဒီ list လေးနဲ့ return ပြန်ပေးရမှာချက်ကြည့်ကြည့် okay control backtick okay ရပြီခုနကဘာမှားသွားလဲဆိုကျွန်တော်တို့ဒီရဲ့
ဒီရဲ့ queen လက်သေး queen လေးမထည့်လိုက်လို့အဲ့ဒါဒီမှာကျွန်တော်တို့တစ်ချက် console လောက်ထုတ်ကြည့်တဲ့အခါမှာကြည့်လိုက်ဒီမှာ list ထဲမှာ parents အဲ့လိုမျိုးဘယ်လိုပြောရမလဲကျွန်တော်တို့ကပြောမယ်ဆို for ဒီအောက်က format ရအောင်လုပ်လိုက်တာပဲအဲ့ဒါကျွန်တော်တို့ကဘယ်လိုလုပ်လိုက်လို့ရပြီလဲဆိုတော့ဒီရဲ့ patch အစားဒီရဲ့ patch ဆိုတဲ့ကျွန်တော်အပေါ်ကဒီ object လေးကိုထည့်ပေးလိုက် list လေးကိုထည့်ပေးလိုက်အောင် cool အဲ့ဆိုဒီနည်းနဲ့ဆိုရင်ကျွန်တော်ဒီဖြစ်နိုင်နေကြရှိတဲ့ params တွေအကုန်sorry patch တွေအကုန်လုံးကို list လေး create လိုက်တယ်ကျွန်တော်တို့ရဲ့ data ကနေကြိုပြီး request လုပ်ပြီးပေါ့အဲ့ဒါဒီမှာကျွန်တော်တို့ home page ကိုသွားလိုက် refresh လေးလုပ်လိုက်အောင်အဲ့ဒါဒီမှာကြည့်လိုက်ပထမတစ်ခုသွားတဲ့အခါမှာတူဒီ okay အဲ့ဘာလို့လဲဆိုကျွန်တော်တို့မှတ်မိလားမသိဘူးအဲဒီမှာstring လေးဖြစ်ပေးရမှာ okay အဲ့တော့ဒီမှာ javascript မှာ doc to id instant id dot to ing string ဆိုတဲ့ function လေးထည့်ပေးလိုက် okay ကျွန်တော်တို့အလုပ်လုပ်ပြီ cool အဲ့ဆိုဒီမှာသူဒီ URL path ဖြစ်တဲ့အတွက်ကြောင့်မလို့ string ဖြစ်ပြရမယ်အဲ့ဒါလေးမမေ့ပေးနဲ့အဲ့ဒီမှာဒါဆိုရင်ကြည့်လိုက်ဒုတိယတစ်ခုမှာဆိုရင်ဒီမှာကျွန်တော်တို့ဒုတိယတစ်ခုရဲ့ data ကိုမြင်ရပြီပေါ့ဒီမှာတတိယတစ်ခုဆိုရင်ဒီမှာ Leo နဲ့စတာနောက်တစ်ခုဆိုရင်ဒီမှာ virus နဲ့စတယ် cool အဲ့ဆိုဒီမှာဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ dynamic data တွေကိုဘယ်လိုလုပ်လို့ရလဲဆိုတာပြောပြပြီပဲရပြီပဲအဲ့ဆိုဒီမှာ NextJS ပြောရမယ်ဆိုဘယ်လိုလဲကြိုပြီး render ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကပြောမယ်ဆိုရင်အဲ့ရဲ့ render ရမယ့်ကောင်တွေကိုပြောမယ်ဆို generate လုပ်ရမယ့် HTML တွေကိုကြိုပြောပေးရတဲ့သဘောပဲအဲ့ဒါဒီမှာကျွန်တော်နည်းနည်းနောက်ဆုံး test လေးတစ်ခုလုပ်လိုက်မယ်အဲ့ဒါပါလို့ကျွန်တော်ဒီမှာ terminal ကိုတစ်ချက်ရွက်လိုက်ဘာလို့ကျွန်တော် build လုပ်ပြခြင်းလို့အဲ့ဒါကျွန်တော်ရဲ့ backend terminal ကိုလည်းကျွန်တော်တစ်ချက်လေးပြပေးမယ် okay ဒီမှာ backend terminal မှာကျွန်တော်ဒီ web request လုပ်လိုက်တိုင်းဒီမှာ post တွေကိုလှမ်းယူလိုက်တိုင်းဒီမှာ log တက်ရမှာဒါပေမဲ့ NextJS ဒီ build time မှာပဲ log တက်တယ်ဆိုတာကျွန်တော်ပြချင်လို့အဲ့ဆိုရင်ဒီကောင်လေးကိုကျွန်တော် always on top ဆိုပြီးထားလိုက်ဥမာကျွန်တော် build လိုက်မယ် okay yarn build အဲ့ဒါကျွန်တော်တို့ app ကို build လိုက်ပြီအဲ့ဒီမှာကြည့်တာ build time မှာသူဒီ request ယူလိုက်မယ်ကျွန်တော်ရဲ့ backend API ကိုခဏစောင့်ကြည့်လိုက် cool ကြည့်လိုက်သူဒီဖြစ်နိုင်ခြေရှိရတယ်အကုန်လုံးကိုဒီမှာကြည့်လိုက်ကြိုပြီး request ယူလာတွေ့လားအဲ့ပြီးကျွန်တော်ဥမာဒီ server ကိုရန်လိုက်တော့မယ် production version ကိုအဲ့ဒီမှာ yarn stat ဆိုပြီးလုပ်လိုက်ပြီးကျွန်တော်ရဲ့ဖွင့်လိုက် open terminal following ဆိုတာလုပ်လိုက်အဲ့ဆိုကြည့်လိုက်ကျွန်တော်ဒီ app ကိုဘယ်လောက်တုံတော့သူဒီ backend ကိုတွားပြီးတော့မှ view site ခြင်းမရှိတော့ကြည့်လိုက် okay အဲ့မှာ okay အဲ့ဒါမှာ backend က data ကိုသူဒီလက်မယူတော့ဘူးအဲ့ဆိုရင် okay cool ဒီ backend ကဒီအကြောင်းတစ်မျိုးကြောင့် backend က update ဖြစ်သွားရင်ဘယ်လိုလုပ်မလဲပေါ့အဲ့ဆိုအဲ့လိုမျိုး update တွေအတွက်ကိုကျွန်တော်တို့ဒီနောက်ထပ် scope မှာဖြစ်လိမ့်မယ်ပေါ့အခုလောလောဆယ်ဒီ video ကတော့ဒီလောက်ပဲကြည့်လိုက်ကျွန်တော်တို့ backend นี่ဒါဆိုကျွန်တော်တို့ရဲ့ app ကပို့ပြီးတော့မှညံတယ်အဲ့လိုမျိုးပေါ့သူရဲ့ static generation ဖြစ်တဲ့အတွက်ကြောင့် awesome အဲ့ဆိုရင်တော့ဒီ video ဒီလောက်ပါပဲ